미영 지뢰 끌래 카페 정금밤 예지가 놀라 꼬마냐가 이제냐 요아옹 에글레미야 지마진나 위드나루이 다구블루 예땡야마 오 독하베 밤하루 다운올래 블루마래 못해고 이모건 떼요루 뿅다운 ลิชิลิชิลิลิชิลิชิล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 ิลิช
thế engineer lấy mộng bà bán lâu lâu đã cô ạ. Ờ năn lông thì tông lông thì bỏ lông quê thì cày nè. Ồ năn lông này bỏ lông này là ê không thể ồ sư đông với mẹ quý gia mẹ mẹ vô bà xin nghe quý chào mẹ chào mẹ mẹ chó mẹ nào quả mẹ ồ xin mẹ không sư đông với mẹ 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 sao bà xin quý quý rồi là sư đông với chân nó là mỗi ngày vô lý nên nên ta nạc cái bà quý gia mỗi ngày mà vô mỗi ngày bù rồi bà quý gia chết thằng lợn ôi ông chết thằng mẹ nhá lại nè à chân nó nhóm nhà đó chung mà xa chân luôn bà quý gia nhóm nhà đồ chủ mà giá chừng luôn. Ơ, ý, bia, bia. Xem bia là? Bia là lê quý ạ. À, cô xem bia lúc đông nữa. Cô ạ xem bia là? Mà bia ư? Mà bia nguyên đông mà bố. Ta nói nhau à? Nhá, ta nói nhau à? Cô ví dụ bí mật ạ. Ồ, phá đi thế nào? Hả? Chỉ dốc là ta đông ra dù nào quá. Ê, thế. Mà tiếp lê cô ạ nguyên đông mà sao luôn? Bá lúc nguyên đông mà. Nghe, bà lâu dạo vậy? Bà sao nhóm mà biểu hoàn là cô ý à khu chuyện này đẹp hả mà dễ mà bảo tiêu. Bè dễ bảo mà tay bì à là mà con nãy ngay à mà con xì qua ý à chết đi hả? Có bì đâu ta sâu xếp thao. Là phê ta qua thông đâu à. À lâu chết đi này bà lúc mà thế này không đi. À đàn này đẹp hả mà mẹ cô ý à. Ê. Ta nào bà quá. Phải thì lại xa lạ vậy. Lý đồng nào chi vậy là? Ngã đồng nằm bì mà ta thông nhằm đi hết là. Ủa gì đây là nông này thì là cô ý à. Mẹ khá nát đã biểu hoa hông lụ. Bà xa quay lại. À mà xa đi. Bà xa đi lại. Phải xa đi mà xa rồi rồi chào kìa. Bà lâu chào. Nên nè xì bì. Ý hô. Ý hô. Nên nè xô tì hoa mà bố. Ngô ạ quý mẹ ta nàm là lụ biểu chì là. Ê. Thì lụ bế bố hoa lụ. Đã dụ bù mũ yên này xe gà rì xô lọ. Đãi bì à lệ trên đi á tí để đài mẹ mẹ xe mẹ biểu xô lọ. Thì lụ bà. Ngá. Ngá mù khóng bà mù đi hả là, ra đuôi dây mồi, ai anh ta đến nó, là cái gì, sao mình nông mà, thì từ đầu ra thì ba biểu thấy lưng thì đã, hả là, ừ, ờ, ai đó thì lâu lâu thì miêu mà cô ạ, chán đã dùng từ thi về, thi nè, cô miêu là chi à đây, từ thi phim mày yêu về, ai đó ngán nhiều cô ạ, ok, sau gì nè, già về, sau gì nè, từ đầu ra thì mày u yêu lại con đi, chơi này được khu ạ, từ đầu ra lưng thì ai rồi, cô tiệt, ok, ai đó mấy thì từ đầu ra bố mà lớn nhau chuyện là. À, bên này cô à, lớn mèo trên nào bộ. Ê, anh đòi mình, nóng đi à sao, giờ mà đóng này đâu quá. À, mà đóng này cho nó bà sao lộ mà rồi. Thì lộ lộ. Ờ, mình tấn đi đóng lộ gì, bây giờ bà lâu lâu dạ. Cho nó tấn đi đòi, cho tao nguyên là đóng lộ dạ. Hả là? À, rồi tao lâu lý ngà thì mà ngã lại khổ bà là. Ê, bì, tao là cô ý à, tấn đi nà đóng lộ, tao là cháu tế. Thế hả? À, bà đi cháu vô nè. À, đi thôi đi mà đóng này đó. Mình có thể đóng ra bộ à, lớn mèo lộ bì mà thì lộ lộ. Mà nếp nhà dài mình mà đóng này. Mấy ông khu ngã bắt sàng ngã tên bì lại. Ê thái mẹ tôi khu nói gì vậy nó. Mấy ấy đi bắt sàng ngã tên này. Bà yên đi lâu mẹ bà lúc cảnh xa mẹ. Số là ngã ổ đó mẹ khu xin bia mà dạ mẹ. Ấy là khai lâu này số lưu chỉ mẹ ngã bắt sàng ngã tên. Khu chắc chân bì mẹ. Thế kê là. Ồ ngã gì vậy. Thì mẹ mà chán là xong thật gì. Thế nè cô yên là. Chết xìa là mẹ lâu này là quái nữa. Ồ thì mẹ lâu là quái là quá. Đó là mẹ nè. Bắt sàng ngã tên bì mẹ. Ngã tên bì mẹ. Ê ấy là chân nó phô mẹ mẹ. Con này gì đi. Khu kê cả ní bì nhà kê. Digital platform ni biro ngwe chi sha lu ya de khit phit ni ai do ai pat san 5 day ne me ya phone wet me wet biro me blog ri yai me chu chu ri bai lou me ai lu pat san sha me ai lu la ha blo ta the phit la la ma ti baw kya oh ba le ho akat kaung lou la khro ni ne ne paw lo ta the phit da la ba mu baw kwa me da so bo ma bo ai bo ba lu bo ma ma le kwa ba lu bo ma ma ko ba lu chou sa ri ta the phit la la te u le chan da da ba ma le mo bo ma bi chan da oh me le kwa di ki chi de ma chan da di da bo ma ri be bo bo ma ri be chan da na aku kaung lou do wa yaung ni da hla
ไอ้ท่าเล็บบอกว่าไอ้ภาษาง่ายเดียวมีบาลูมาชิมเปล่าบาลูมาเราพงตะลุงเวไหมพงตะลุงเวไหมแตงเงี้ยนี่โอ้น่าเสียไหมแตงเงี้ยนี่สอบดูดีเลยอ๋อแตงเงี้ยนี่ตัวร้องน่าแตงเงี้ยนี่บ่อ๋อไอ้บ่าวกูตามมันกูตัวร้องน่าสอบกูตามมันกูเสียไหมแตงเงี้ยนี่ทีนี้เป็นน้ำมาต้อนละเส้นบีเลยฮะทีนี้เส้นบีแตงเงี้ยนี่ตัวต้อนละอยู่ไหมเสตัวก้าวมั้ยดีกว่าลูซัวเสตัวโอ้ชิ้นนี้นี่พงเสร็จไปแล้วเป็นเนี้ยภาษาบูยาเลยเป็นเนี้ยมาเส้นบีเลยไอ้เส้นบีเนี่ยเหมือนตัวต้อนละอยู่ไหมบ่ถ้าบ่ถูกเลยกว่าไม่รู้งาครับถูกป่ะเด้กูยะฮะไม่รู้งาไอ้ตะร้องซาบัวลุ่มเหี่ยวภาษา5ทิ้งทุบไปดาลิฮะภาษา5ทิ้งเนี่ยบลูลุ่มเหี่ยวมั้ยแหละโลกไอ้มาภาษา5ทิ้งเนี่ยลุ่มเหี่ยวตัวกูลุ่มเหี่ยวกูโอ้ยอะไรเนี่ยกว่าเอ้แหนลุขึ้นมั้ยกว่าดีลุภาษา5ทิ้งไม่เสียไม่ปีอู้สุยทิ้ง50ไปมั้ยกว่าသိန်း50เอ้တထောင်သားဘွားလွတ်မြောက်တော့သိန်း50ပြီမို့โอเคဟုတ်ပြီသိန်း50ဆိုရင်ကျွန်တော်စိတ်တော့နည်းနည်းပြောင်းလိုက်ပြောင်းလဲมาရတော့အေးဘောဒါဆိုကျွန်တော်ဆိုင်ကယ်ဝယ်မယ်ဗျာဒါပဲငါကြီးဆိုင်ကယ်နဲ့မင်းကယ်ရီဆွဲစားမယ်ဟာလာဒီတထောင်သားဘွားလွတ်မြောက်သွားမယ်ပြီးွားပြီเนาะထိုင်ဘိန်းဝယ်เนาะတရုတ်ဘိန်းနေဝယ်နေတရုတ်ဘက်ကောင်းချုံမပေးဘူးဟာလေးရှောက်ပြောနေရတော့ဘာထိုင်ဘိန်းနေတရုတ်ဘိန်းနေရှောက်ပြောဆိုင်ကယ်ကယ်ရီဆွဲပြီးတော့မင်းဆိုင်ကယ်နဲ့ไลฟ์ပတ်တောင်းပါဘာလို့ကယ်ရီဆွဲရမှာကယ်ရီဆွဲအောင်စီဖို့ဘယ်လောက်ရှိလဲခင်ဗျာသိလားဟမ်အခုလူမစီတို့ဆန်တို့တမဝိုင်းမှာခဲစီရဖို့အမစီဆိုင်မှာဘယ်လောက်တန်းစီရသိလားသိန်း50ရှိနေပြီပဲမစီလေးတော့ကို့ပါလို့ထည့်ပြီးတော့ဆိုင်ကယ်လေးကိုအရင်ဒီနဲ့ကယ်ရီလေးဆွဲစားလေကယ်ရီလည်းမဆွဲစားဘူးအဲ့သိန်း50ရှိတယ်အဲ့မှာသွားပြီးတန်းစီရမှာတနေကုန်တနေကန်းဩအချိန်ကုန်တယ်ပေါ့အချိန်ကုန်တယ်အဲ့တော့ဆိုင်ကယ်နဲ့မြို့တစ်မြို့လုံးပတ်ပြီးတောင်းမယ်ဟာအဲ့ဒါပို့ရတယ်ကယ်ရီဆွဲတာဩမင်းဆိုင်ကယ်ဝယ်ပေးလိုက်လို့ရှိလို့ရှိရင်အဲ့စီတိုးတဲ့နေရာကြက်လို့အဲ့နေရာမြန်သွားတောင်းမလားမသိဘူးနော်လူကြက်တဲ့နေရာလူကြက်တဲ့နေရာလည်းမတောင်းအဲ့မှာဒုက္ခတဲ့တွေပဲကိုယ့်ထက်ဒုက္ခရောက်တယ်နော်ဘယ်လောက်တနာဖို့ကောင်းလဲပြည်သူလူထုတွေကိုယ်ကသွားပြီးဘလို့တောင်းရမှာတပြည့်မျိုးတွေမှာလိုက်ပတ်တောင်းမှာဆိုင်ကယ်နဲ့ဟာမင်းမင်းကိုတရောင်းစားဘွားလုံမြောင်လုံပေးနေတာလေကွာဟာဘယ်လိုဒီထားလိုက်တော့ကွာမင်းအဲ့ဒါဆိုသိန်း50ရာမင်းဒဲလို့ဖြစ်မယ်သိန်း100ပေးမယ်ကွာသိန်း100အေးအတရောင်းစားဘွားလုံမြောင်လုံလိုက်တော့ကားဝယ်မယ်ဗျာအေးအဲ့ဒါပြောတာဗောမင်းဟိုဖျားဘူးရင်နေပါလေဆွဲမယ်ကားဝယ်ပြီးမိသားစုတွေအကုန်တင်မယ်အော်အဲ့ဖျားဘူးမိသားစုတွေပါခေါ်ရမှာဗောမဟုတ်ဘူးမိသားစုတွေပါတရောင်းသားတင်တန်းပို့ချမယ်အေးဗောဟာယာမင်းမိသားစုတွေတားသမီးတွေပါခလေးတွေပါမင်းပတ်စံတောင်းခိုင်းမလားဟာအကုန်တောင်းခိုင်းမယ်อ๋อตะรองตะเต็นนั้นสว่าชื่อซิตะรองตะเต็นนั้นพ่นอกงตองกันมั้ยมีตาสุโลคนนั้นมาทากันมั้ยทีนี้เอาทากันไปเองก้าเนี่ยไลฟ์ปัดจูมันเย็นนี่จ้ะอ๋อเปลี่ยนเราเมียดีก้าเนี่ยจะเนี่ยตะรองตาฤาออกไซด์ซวยพี่တော့ถ้าပဲก้าบ่ตีมีขอวะถ้าပဲอ๋อเมียหาบ่ห่มเต้บ่าวก้านจีอ่ะปัสสันติ้งเตียกูเมียยินดีซาดิกว่าอ๋อปัสสันติ้งเนี่ยดีขึ้นมากูเยบาล่นมาซีตะปูรอง1000จ่อ2000ขึ้นนี่บิဘလောက်ထုတ်ရရောက်တယ်မှတ်တယ်အာမင်းဟာမဟုတ်သေးပါဘူးကွာပတ်စံသိန်းတရာမိသားစုဆယ်ယောက်ရှိရင်ဘလောက်မှမခံဘူးဩအေးပါကွာဒီဒါတွေပြောပြလဲသိမှာမဟုတ်ဘူးကိုတို့ဘာတွေလုံနေဘောပဲသွားမှာဘာလို့ဘောမှာမှာလဲမင်းကဘောမှာဆရာမလို့ငါဘာလို့ငါစ조사လို့တတိဖြစ်လာတာမျက်လုံးကိုဖွင့်ပြောပါဩဒီ9သိန်းလဲအစိမ်မပြေဘူးမင်းဟာဟုတ်လားသိန်း90လဲအစိမ်မပြေဘူးဘလို့မပြေမှာတော့ကွာသိန်းတရာလဲအစိမ်မပြေဘူးမပြေဘူးအေးဟုတ်တာပဲကွာမင်းဟို9သိန်းတို့အဲသိန်း90တို့သိန်းတရာတို့ကဘာမှမအေးဘောဒီခေတ်ကြီးမှာလုံစားလို့မရဘူးဆိုတော့သိန်း900ပေးမယ်ကွာ။ဟာညီမေတရောင်းစားဘောကလွတ်မြောက်ဖို့အရေးကြီးတယ်။သိန်း900ပေးမယ်။ဟာအကိုတကယ်ပြောရနော်။တကယ်ပေးမယ်ကွာသိန်း900။ဟာလေးစားရဗျာကွန်ကရစ်ကျူလေးရှင်။မင်းဘောကလွတ်မြောက်ဖို့အရေးကြီးတယ်။မင်းဘောကပြောင်းလဲသွားဖို့အရေးကြီးတယ်။ဟုတ်တယ်။ဗရာမိုးဆိုရင်ကျွန်တော်တမျိုးလုံးကတရောင်းစားတွေအကုန်ပတ်စံလိုက်ပေးမယ်။ဟာမင်းပတာရီတလုတော့မယ်ဝေလူကျော်လို့လို့။ဟုတ်တယ်ဘယ်သူမှမတောင်းနဲ့တော့။ line ပေါ်မတင်နဲ့နော်။မတင်ဘူး line ပေါ်မတင်ဘူး။ပတာရီတလုပြီးတော့ line ပေါ်တော့တမျိုးလုံးကတရောင်းစားတွေအကုန်ပတ်စံလိုက်ပေးမယ်။ဘယ်သူမှမတောင်းနဲ့တော့။ကုန်ယူတယ်ငါကြီး။အဲ့ဒါမျိုးပြောင်းလဲစေချင်တာ။အကုန်နားလား။အေးပြီးရင်ကလန်ကစားလုပ်ရင်ရောအဲ့မင်းလိုပဲအဲ့လိုပေကက်ကက်လုပ်တဲ့လူတွေကြတာ။ပေကက်ကက်လုံးလို့မရဘူး။အဲ့ဒီပြီးသူတို့ပေးပြီးတာနဲ့ရဲခွေစစ်သားခွေလည်းအကုန်ပေးရအောင်။အော်မဟုတ်ရဲတို့စစ်သားတို့လောက်တော့လုပ်ပါကွာ။ဟုတ်ဒီကောင်တွေကိုလည်းပေးရမယ်ဒီကောင်တွေကိုလည်းပေးရမယ်။ဘဝတူချင်းပဲ။ဘဝတူချင်းလေတရောင်းသားချင်းဘဝတူတယ်။အဲ့တော့ဒီကောင်တွေကိုအုတ်ကြီးတွေရောပေးဦးမှာ။အုတ်ကြီးတွေလည်းပေးမယ်။ပေးပြီးရင်ပြောလို့မရဘူး။တောင်းဆွတ်တောင်းတဲ့ကောင်တွေအကုန်လုံးဖမ်းခိုင်းမယ်။နေရာရွှေ့ခိုင်းမယ်။သူတို့ဘဝကိုလည်းလွတ်မြောက်စေချင်ပါဘောငါကြီးကမင်းစိတ်တက်ကိုလေးစားသွားပြီ။ဘယ်ရလာကျွန်တော်တမျိုးလုံးမှာကျွန်တော်တယောက်တည်းတောင်းမှာ။ပြောစရာကြီးတမျိုးလုံးမှာဆိုအများကြီးရမှာ။ဟာရ။လက်တောင်လဲမှာမဟုတ်ခရဗဟုဘူးလေကွာမင်းကိုတရောင်းစားဘွားလွတ်မြောက်အောင်လို့ဒီပတ်စံနေငါပေးတာလေမင်းတောင်တမျိုးလုံးတောင်းလို့မရဘူးလေဟိုတောင်းတောင်းမယ်ဗျာဟာဒုက္ခပါပဲကွာဒါကျွန်တော်ဝါသနာဒီစီစဉ်လေးကိုကြည့်ပြီးတော့ခဏတာအပြုံးတစ်ပွင့်ပျော်ရွှင်မှုတစ်ခုရရှိမယ်လို့ယုံကြည်ပါတယ်ဒီဇလန်းလေးကကျွန်တော်ကြီးသားထားတာမဟုတ်ပါဘူးမူရင်းကြီးသားထားတယ်လို့လည်း
credit ပေးပါတယ်ကျွန်တော်အမူရင်းရေးသားထားတာကျွန်တော်ဒီမှာတွေ့ရတော့ဓမ္မလင်းရောင်လို့တွေ့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ပုံဖော်ခွင့်ရတဲ့အတွက်လည်းကြည့်ရှုသူတွေအတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ဒီကနေပေးတဲ့သင်ခန်းစာတစ်ခုဟာကျွန်တော်ဘဝမှာအတွေးခေါ်အဟောင်းတွေခံချက်အဟောင်းတွေကိုမစွတ်လွတ်နိုင်သေးတော့ဒီဘဝမှာပဲကျွန်တော်တို့ကျင်လည်နေရအောင်ပဲဒီဘဝမှာပဲရုန်းကန်နေရအောင်ပဲဆိုတဲ့သင်ခန်းစာတစ်ခုရရှိဖို့အတွက်ရည်ရွယ်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းကျွန်တော်တို့ဒီလိုသင်ခန်းစာလေးတွေကျွန်တော်တို့အတွေးအမြင်ရမယ်ခံချက်အစ်တစ်ခုရမယ်အရာလေးတွေကိုကျွန်တော်ညီကိုတွေဟာတာနော်ပြီးတင်ဆက်ပါအောင်မယ်ခင်ဗျအားလုံးပဲခဏတာပျော်ရွှင်ရည်မောနိုင်ပါစေ